အားလုံးပဲသင်္ဆတ်နေအောင်နော်သင်္ဆတ်နေခင်မှာဘုရားရဲ့ပန်းရှင်ဖြစ်တဲ့ဘုရားရှင်ပါနမရတသုံးညီညွတ်ဆိုပြီးတော့ရှိခိုးပူဇော်ဘုရားမယ်ရှိခိုးချပါစေနမောတတဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟံတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟံတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့ဒီနေ့နာမည်တော့မြင်ပါပါဒီနေ့2021ခုနှစ်ဇန်နဝါရီ25ရက်စနေနေ့ဝိသုဒ္ဓိမပရမစစ်စာအုပ်စာမျက်နှာ425နုဒတိကမ္မဋ္ဌာန်းနေဒေတာဘုလို့နုဒတိကမ္မဋ္ဌာန်းနဲ့ပတ်သက်ပြီး10ပါးလို့မှတ်ထားဖို့လိုအပ်ပါတယ်အဲ့ဒီ10ပါးထဲမှာ6ပါးတူဆိုခွဲထုတ်လိုက်တယ်ဘာဖြစ်လို့လဲဆိုတော့နေစဉ်ရှင်သန်တဲ့ကာလရှုပ်ထွေးနေတဲ့အချိန်မှတောင်မှမှတ်လို့ရတဲ့ကမ္မဋ္ဌာန်းသိတဲ့ထုတ်လိုက်တာကိုကျန်တာကြတော့နောက်ထပ်၄ခုတွဲထပ်ပြမှာပေါ့နော်အမမရဏနုဒတိကမ္မဋ္ဌာန်းမရဏသိတယ်ဆိုတာဟာဘဝတစ်ခုမှာအကျုံးဝင်တဲ့အသက်ခေါ်တဲ့ဇီဝိနရရဲ့လက်ရှိယုံနံတန်တန်အစင်မှာမဖြစ်တော့ဘဲနဲ့အကျွင်းမဲ့ပြည့်စဲသွားတာကိုမရဏသိတယ်လို့ခေါ်တာပါအသက်က2မျိုးရှိတယ်ယုတ်သက်ရဲ့နံသက်ရဲ့နံသက်ကတော့ဥစဉ်တော့မမြင်အောင်ပေါ့နော်စိတ်တွေရှင်သန်နေအောင်ထောက်ပံ့ပေးထားတဲ့ဇီဝိတင်တွေစေတသိက်ကိုနံသက်လို့ခေါ်ပါတယ်ပြီးတော့ယုတ်သက်ကယုတ်ဇီဝိတာပေါ့နော်ယုတ်မှန်တယ်များရှင်သန်နေအောင်ထောက်ပံ့ပေးထားတာကိုယုတ်ဇီဝိတာခေါ်ပါတယ်အဲ့ဒီနံဇီဝိတာယုတ်ဇီဝိတာနှစ်ခုစလုံးအကျွင်းမဲ့ပြတ်ဆက်သွားတာကိုမရဏသိတယ်လို့ခေါ်ပါတယ်ဒါမေးဖို့တယ်နော်1992ကမရဏတတိမပွားတဲ့သေခြင်း3မျိုးသမုစေတမရဏယန္တာတို့ရဲ့ယုံနံအစဉ်ဆိုတဲ့ဝဆင်းရဲ့လုံးဝမဖြစ်လာတော့ဘဲနဲ့အတွင်းမဲ့ပြည့်စဲတာကိုသမုစေတမရဏလို့ခေါ်ပါတယ်သမုစေတဆိုတာအတွင်းမဲ့ပြည့်စဲသွားမရဏကသိတာဒီသမုစေတမရဏဟာမမြာသောမရဏဖြစ်လို့မရဏတတိပွားလို့မရဘူးဆိုတော့လူတိုင်းမှာမဖြစ်ဘူးယန္တာမှာပဲဖြစ်တာသောတာပန်တက္ကရာကံအနာဂံမတောင်မှမဖြစ်ဘူးသေတယ်ထပ်သေးတယ်သေတယ်ထပ်သေးတယ်ဒါပေမဲ့ယန္တာမှာကျအဲ့လိုမဟုတ်ဘူးအဲ့ဒါကြောင့်သူကသုံးတာကပရိနိဗ္ဗာန်တဲ့ပရိနိဗ္ဗာန်စံတယ်ပေါ့ဗျာနောက်တစ်ခါမသေးတဲ့သေရင်နဲ့သေတဲ့ပုဂ္ဂိုလ်မို့လို့မရဏတတိပွားလို့မရပါဘူးတဲ့ပြီးတော့ခဏိကမရဏယုံနံသင်္ခါရတရားတို့ရဲ့ဘင်ခဏတိုင်းပျက်စီးခြင်းသဘောကိုခဏိကမရဏလို့ခေါ်တယ်သူကပျက်စီးတာကိုပြောတာမို့လို့ဘင်ကိုသူကသွားသုံးတာဖြစ်တည်ပြက်ဥပ္ပတိဘင်ဆိုတဲ့စကားသုံးခုရှိတယ်ဘဝဆိုရင်တော့မွေနေသေးပေါ့နော်ဒီထက်မှယုံနံဓမ္မသင်္ခါရသဘောတရားဆိုတာကစိတ်တစ်ခုမှာမြင်စိတ်တစ်ခုမှာဆိုရင်စိတ်50နဲ့တစ်ခုဒါအသေးပေါ့နော်အကြီးဆိုရင်တော့18ခုရှိတယ်တလုံးမှာဥပ္ပတိဘင်ဆိုတဲ့သဘောတရားလေးတွေရှိတယ်ဥပမာဆိုပါစို့မြင်စိတ်ဖြစ်တဲ့အခါမှာအတ္တိဘဝင်ကဆလနာဝင်ကုပ္ပိစေတဒါစိတ်အကြည်စား3ခုအသေးလေးကကိုခုပါတယ်အတ္တိဘဝင်ဆိုဥပ္ပတိဘင်ချုပ်သွားပြီဆိုရင်နောက်ထပ်လာတာကဝင်ကဆလနာသူလည်းဥပ္ပတိဘင်သူချုပ်သွားရင်ဝင်ကုပ္ပိစေတသူလည်းပဲဥပ္ပတိဘင်ဖြစ်တည်ပြက်ဆိုတော့ပေါ်နေတာရှိပါတယ်အဲ့ဒီထဲမှာဘင်ခဏပြက်သွားတယ်ခဏတိုင်းဟာခဏိကမရဏပြက်သွားတာနောက်ထပ်မဖြစ်ဘူး
ရုပ်ပဲဖြစ်ဖြစ်နာမ်ပဲဖြစ်ဖြစ်နှစ်ခါဖြစ်တဲ့ဆိုတော့ထုံးစံမရှိဘူးအကြောင်းတူကြောင့်ဖြစ်လာတဲ့အကျိုးတူရုပ်နာမ်ပဲရှိတာဒါကြောင့်မို့မြစ်တစည်းမှာရေနှစ်ခါမစီးဘူးရေအစ်စ်တော့စီးတာပေါ့လူရဲ့အမြင်မှာတော့စီးနေတာပေါ့နော်ဒါပေမဲ့စီးနေတာမှန်တယ်အရင်ရင်မဟုတ်ပါဘူးတဲ့ဖြစ်နေတာမှန်တယ်အရင်စိတ်မဟုတ်ပါဘူးဒါဆိုရင်မနေ့ကဖြစ်ခဲ့တဲ့လောဘဒီနေ့ဖြစ်တဲ့ဆိုရင်ပေါ့မနေ့ကဖြစ်ခဲ့တဲ့လောဘမဟုတ်ဘူးတကယ်ဒီနေ့ဖြစ်တဲ့လောဘမနေ့ကဖြစ်တဲ့လောဘဒီနေ့ဖြစ်တဲ့ဆိုရင်မြဲတယ်ဆိုတဲ့စကားသက်ရောက်နေမှာပေါ့ပြီးတော့ဦးဇင်းတို့ဘယ်တော့မှကုသိုလ်မဖြစ်တော့ဘူးဒီပဲသက်ရောက်နေမှာပေါ့ဒါဆိုဒီနေ့ဖြစ်တဲ့လောဘနဲ့မနေ့ကဖြစ်တဲ့လောဘတူလားလို့မေးရင်လောဘမှုစိတ်ရင်တူတယ်အရေးသွေးရင်မတူဘူးအနှိမ့်အမြင့်များမယ်အကြံတန်းကွာမယ်နော်ဒါကြောင့်မို့စိတ်ဆိုတဲ့သဘောတရားဟာနောက်ထပ်တန္တရာမှာပေါ့နော်နောက်ထပ်နှစ်ခါမဖြစ်ဘူးတဲ့ပြက်ပြီးသွားပြီဆိုရင်ရပ်သွားပြီဒါဆိုရင်နောက်ထပ်ထပ်ဖြစ်တယ်ဘာဖြစ်လို့အကြောင်းရှိလို့ဖြစ်တဲ့အကျိုးတရားဒီခဏကမရဏမထင်ရှားတဲ့မရဏဖြစ်လို့မရဏတတိဘွားလို့မရဘူးမထင်ရှားဘူးသေမှန်းကိုမသိတာဦးဇင်းတို့နန္တရားတွေချိန်တိုင်းသေးနေတာလေရုပ်တရားတွေချိန်တိုင်းသေးနေတာဒါကယုံနာဓမ္မသင်္ခါရသဘောတရားဒါဆိုရှင်များဘယ်လိုလုပ်ကောင်းမလဲကမ္မထန်တရားမှာမရဏတတိနေနေတာပွားလို့မရတာအနေစာဒုက္ခနတ္တနေနဲ့ရှုလို့ရတယ်အဲကြတော့သမထနာဉာဏ်လို့သွားသုံးတာကိုဘာရှုမှလဲဆိုရင်ဝိပဿနာရှုမှဒီတိုင်းဆိုတော့သိခြင်းတရားကိုရှုလို့မရဘူးဘာဖြစ်ဆိုတော့မထင်ရှားလို့ပြီးတော့သမုဒ္ဒိမရဏသမုဒ္ဒိဆိုတာသတ်မှတ်ထားတာလူတွေပြောတဲ့စကားပေါ့နော်တစ်ပင်သေးတာတန်သေးတာမောင်နေသေးတာမောင်ပြူသေးတာခွေးသေးတာစသည်ပဲခေါ်ဆိုရတဲ့သမုဒ္ဒိပညာတဘောကိုသမုဒ္ဒိမရဏလို့ခေါ်တယ်ဆိုတော့လူသေးတယ်အဲလူတွေသတ်မှတ်တာလေခွေးသေးတယ်ဒါနဲ့လူရဲ့စကားနေနဲ့ပြောတာ哦ဒီသမုဒိမရဏသာဝေကဝတ္ထုမဟုတ်လို့မရဏတတိပွားလို့မရဘူးသာဝေကရစရာအကြောင်းမရှိဘူးတဲ့ပြီးတော့နောက်ထပ်သေခြင်း2မျိုးတစ်ကာလမရဏသေခြင်းတယ်လို့သေတာနှစ်အကာလမရဏသေခြင်းမတန်ပဲသေတာအဲ့ဒီသေခြင်း2မျိုးထက်မှာကောင်းမှုကံကုန်ပြီးတော့သေတာပြီးတော့တတန်းကုန်လို့သေတာပြီးတော့အသက်ကံ2ပါးကုန်လို့သေတာဒီသေခြင်း3မျိုးကြတော့သေခြင်းတယ်လို့သေတာကံကုန်လို့သေတာရဲ့အသက်ကုန်လို့သေတာရဲ့ကံရောအသက်ပါကုန်လို့ဆိုပါစို့ကောင်းမှုကံကုန်လို့သေတယ်ဆိုအခုဦးဇင်းတို့တက်တန်းက85မတိုင်ခင်သေတဲ့လူတွေရှိတယ်ဒါကြတော့ကံကုန်သွားတာအသက်ကမကုန်သေးဘူးအသက်ကဗတိကြံပါလေ85ဆိုရင်ဦးဇင်းရဲ့ဒကမာကြီးဆိုရင်အသက်66မှာဆောက်ပါသွားတာအသက်66ဆိုရင်သူနေရာဥမာလေ85တိဆိုရင် तू ကနောက်ထပ်9နှစ်လောက်နေခွင့်ရှိသေးတယ်ဒါပေမဲ့ तू သေသွားတာမို့လို့ကံကုန်လို့သေတာတချို့ကတက်တန်ကုန်လို့သေတာတက်တန်ကုန်နေပြီအသက်က85ဆိုရင်သူ့အတွက်ကုန်နေပြီ85မှာသေတော့အသက်ကုန်လို့သေတာပေါ့တချို့အသက်ရောကံပါ2ပါးစလုံးကြောင့်သေတာပေါ့ဒါကြောင့်သေခြင်းတယ်လို့သေတာမို့လို့ကာလမရဏလို့ခေါ်ပါတယ်မူလကံကိုဖြတ်ပြီးတော့အကြောင်းအမျိုးမျိုးကြောင့်သေတဲ့မရဏကြတော့သေခြင်းမတန်မဲ့သေတာမို့လို့အကာလမရဏအသက်ခံတာကာတိုက်တာလေပြတ်တာတိုက်ပေါ်ပြုတ်ကြတာလေပြတ်လို့သေတာအဲ့ဒါအလုံးဒီအကာလမရဏကံကုန်လို့သေတာမဟုတ်ဘူးလူတွေကပြောရင်သေတာသုကံပေါ့တဲ့ကာတိုက်ခံပြီးသေတာသုကံပဲတဏှာနဲ့ပြစ်ခံလို့သေတာသုကံပဲလားမဟုတ်ဘူးတကယ်လို့အစင်မဖြစ်ရင်လူမသေးဘူးလေရှင်းလေးအဲ့ဒါကြောင့်လောကမှာသေခြင်းမတန်ပဲနဲ့မသေးရအောင်လူတွေကကိုကျင့်တရားကောင်းရတယ်သီလပြည့်ရင်အသက်ရှိတဲ့ဆိုတခြားမဟုတ်ဘူးပါဏာတိပါဒကိုရှောင်တင်တဲ့လူတယောက်ကြောင့်မသိမဲ့လူတွေအများကြီးပါဏာတိပါဒကိုကျွလွန်တဲ့လူတယောက်ကြောင့်သိမဲ့လူတွေအများကြီးအဲ့ဒါကြောင့်သီလကိုစောင့်တည်ရင်အသက်ရှိတယ်လို့ပြောတာပေါ့ခက်တာကစောင့်တဲ့လူကစောင့်မစောင့်လို့လည်းမစောင့်လို့စောင့်တဲ့လူကအသက်တို့ရောမစောင့်တဲ့လူကတတ်ပြစ်လိုက်တာဟုတ်ဒါကြောင့်မို့ထေရဝါဒနိုင်ငံဖြစ်တဲ့မြန်မာနိုင်ငံလိုမျိုးမှာပေါ့နော်ပါဏာတိပါဒနဲ့ပတ်သက်ပြီးအနန္တလောက်ရှောင်ကျင်ဖို့လိုအပ်တယ်
ပြောရင်တော့ကာကွယ်ရေးဆိုတဲ့စကားတော့ပြောမှာပေါ့ဟောပြီးဘာကိုကာကွယ်မှာလဲဥစ္စာခန္ဓာမှာကိလေသာကာကွယ်မယ်ဆိုရင်အသိဆိုတာလိုအပ်တယ်ပြီးတော့တတိဆိုတာရှိနေရတယ်အသိနဲ့တတိနှစ်ခုရှိမှကာကွယ်တယ်ဆိုတဲ့စကားပြောလို့ရတာအဲ့လိုမျိုးနဲ့စိမဲ့ကမဲ့လောက်ပြီးတော့နေမယ်ဆိုရင်သိခြင်းမတန်ပဲသိမှာပေါ့ဒါကိုကံဆိုတယ်လို့ပြောမလားမဟုတ်ပါဘူးအချိုးမပြေတာပါเนาะဒါကြောင့်မို့ဘုရားဘာသာနာမည်ခံပြီးတော့ထေရဝါဒကိုယူရတဲ့ပုဂ္ဂိုလ်တွေကအတော်လေးသိသင်တာကိုသိထားဖို့လိုပါတယ်ပြောတရားဟောတရားနဲ့မလုံလောက်ပါဘူးအဲ့လိုပြောလို့ရှိရင်လည်းရှင်ပြပါမို့လို့လဲလို့ပြောမှဦးဇင်းတို့လည်းပဲရမ်းတော့မပြောရဘူးပေါ့နော်ဘလောက်ပဲစာထဲမှာပြောအားကိုးရလောက်တဲ့ဆရာတော်ကြီးတပါးပါမပြောဘူးဆိုရင်ကိုယ့်ရဲ့ပြောစကားကပျောက်ပြတ်သွားတတ်တယ်ကိုယ့်ရဲ့စကားကအစောကားခံတတ်တယ်ဦးဇင်းတို့ဗမာနိုင်ငံမှာအမရပူရမဟာကန္တောင်ဆရာတော်ကြီးဆိုတာလူတိုင်းလည်းလေးစားတယ်ဆရာတော်တိုင်းလည်းလေးစားတယ်သူရေးတဲ့စာအုပ်ထဲမှာသင်္ကြိုဘာသာတိကသင်္ကြိုဘာသာတိကဆိုတာဦးဇင်းတို့နေတဲ့နေတိုင်းအဘိဓမ္မာသင်နေတာအဲ့ဒီအဘိဓမ္မာသင်တာကသင်္ကြိုသင်ကအချင်းလေးအဘိဓမ္မာတရားတော်ကိုအချင်းဆုံးရေးထားတဲ့စာအုပ်ကိုသင်္ကြိုလို့ခေါ်တယ်အဲ့ဒီစာအုပ်ကိုအကျယ်ချက်ပြီးရေးတဲ့ထဲမှာအတော်ကိုကောင်းတာတယ်လက်ရကောင်းတာပေါ့လေအဲ့ဒီတအုပ်တဲ့နဲ့တင်ပဲအဂမပန္တိတဘွတ်တစိကတ်သိနေပြီအဂမပန္တိတအဂမကြီးကျယ်မြင့်မြတ်သောပန္တိတပညာရှိတယ်ပညာရမှာထက်တန်းကြတဲ့ပုဂ္ဂိုလ်တရားပေါ့အသက်က16နှစ်မှာပခုတ်ကူလိုကျောင်းတိုင်ကြီးမှာစာကြဘုန်းကြီးဖြစ်ခဲ့တာကိုအဲ့ဒီပုဂ္ဂိုလ်တွေကစာတော်လွန်းတော်လေလူတွေကလေးစားတယ်အဲ့ဒီကံတော်ဆရာတော်ကြီးပြောတာရှိတယ်လေရုတ်တုကဘုရားဂုံကိုကွယ်တာဟောတရားကကျင့်တရားကိုကွယ်တာသင်္ကန်းဝိုးတဲ့ပုဂ္ဂိုလ်ဘုန်းကြီးကသံဃာကိုကွယ်တာအခုကြည့်ဟောတရားနဲ့ပတ်သက်ပြီးလူတွေကကံဆိုးကံကောင်းဆိုတဲ့စကားကိုအချိန်မတန်ပဲနဲ့ဆုံးရှုံးသွားတာကိုပဲသူတို့ကကံဆိုးလို့သိတယ်လို့ခေါ်တာကိုမဟုတ်ဘူးအကျင့်မကောင်းလို့သိရတာအဲ့လိုမျိုးကံဆိုးလို့ဆိုတဲ့စကားပဲပြောနေတဲ့ပုံကိုယ်တွေရှိနေသေးတဲ့၍ရုံမာတဲ့ပုံကအစဉ်ပြေနေဦးမှာပဲဥပမာဆိုပါစို့ကိုပြည့်စီအခိုးခံရတယ်အေးလေငါတို့အတိတ်ကခိုးခဲ့တာကိုအခုခိုးခံမှာဆိုတော့တခုကပွားသွားတာဩငါတို့ကကံကောင်းလို့ရတာသူတို့ကကံဆိုးလို့ဆုံးရှုံးတာဖြစ်ကုန်ရောအဲ့ဆိုလူဆိုးတွေကလူကောင်းဖြစ်လူကောင်းတွေကအတိတ်ကမှားခဲ့တဲ့အပြစ်ကိုခံတာမို့လူမိုက်တွေဖြစ်လို့အဲ့ဒါဘောဘေကတဟေတုတေတိခေါ်တယ်အတိတ်ကရှိမရှိမသေးကြတဲ့ကံကြီးကိုအပြစ်ပုံချတဲ့ပုံကအလုံးဟာဒေတိတွေတဲ့ကာကွယ်လို့ရတာမကာကွယ်ပဲနဲ့ပါသွားတာကိုကံဆိုးလို့ကိုတုံးတာလည်းပြောအောင်လေအချိုးမပြေတာလည်းပြောအောင်လေဘုရားဝါဒကိုယူတဲ့ပုံကတော့တော်တော်စနစ်ကြဖို့လိုတယ်တတိပါမယ်အတိပါမယ်ပြီးတော့အလုပ်တစ်ခုလုပ်တော့မယ်ဆိုရင်ယုံကြည်မှုပါရတယ်ယုံကြည်မှုအမျိုးမျိုးပေါ့နော်ဒီဥစဉ်တို့ခေါင်းနဲ့ယုံကြည်တာရှိတယ်လက်နဲ့ယုံကြည်တာရှိတယ်ပါးစပ်နဲ့ယုံကြည်တာရှိတယ်ဘုရားဝါဒတော့ဗျာကံကိုယုံခိုင်းတာကိုကျွလွန်တဲ့ကံကကိုကံတော့အဲ့ဆိုရင်ကျွလွန်ရင်ကိုခံရမယ်ဆိုမကျွလွန်ဘူးပေါ့ခက်တာကကံယုံပါတယ်ဆိုတဲ့ပုံကိုယ်တွေကြောင့်ပဲအချိန်မတန်မဲ့သေးတဲ့လူတွေအများကြီးအဲ့ဒါကိုလေကံဆိုးလို့သေးတယ်ဆိုပဲအမလေးသူတို့တော်ကံကောင်းနေပုံရတယ်နော်အခုကြည့်အကာလမရဏသေခြင်းမတန်ပဲသေရတာသိနှမျိုးကိုကောင်းတယ်ကံကုံလို့သေသွားတာလို့ဥစ္စာညင်းလို့မရဘူးအတိတ်ကပါလာတဲ့လောက်ဥစ္စာသုံးရတာကိုအသက်ကုံလို့သေသွားတာလည်းဥစ္စာညင်းလို့မရဘူးသူ့ရဲ့အသက်ကဒီလောက်ပဲရှိတာကိုအသက်ရောကံနှစ်ခုစလုံးကုံလို့သေသွားတာဥစ္စာညင်းလို့မရဘူးဒါသူ့ကံရှိသလားပေါ့ဒါပေမဲ့ငယ်ရွယ်တဲ့ပုဂ္ဂိုလ်တွေပြီးတော့ထင်ရှားကြော်ကြားနိုင်တဲ့အခွင့်အရေးရှိတဲ့ပုဂ္ဂိုလ်တွေဆုံးရှုံးသွားတာကတော့အတော့နှမျိုးစရာကောင်းတယ်ပေါ့အဲကြောင့်ထေရဝါဒနိုင်ငံတို့မြို့မှန်ပေါ့နော်စေဆိုတာမရှိသင့်တော့ပါဘူးထိုင်းမှာလည်းမရှိဘူးကမ္ဘောဒီးယားမှာလည်းမရှိဘူးလာအိုမှာလည်းမရှိဘူးစရီလင်္ကာမှာလည်းမရှိဘူးမြန်မာမှာရှိနေပါတယ်ကမ္ဘာမှာ
ထက်တန်းကြတဲ့ဘာသာကိုယ်ွယ်ပြီးတော့တန်ခါအများဆုံးရှိတဲ့နိုင်ငံကြီးပေါ့လေအဲ့ဒီနိုင်ငံကြီးမှာအကာလမရဏအချိန်မတန်ပဲကျွေးသွားတဲ့ကျဲတွေအများကြီးရှိတယ်နော်နှမျိုးဖို့ဒီကောင်းတယ်အဲ့ဒါတခြားကြောင့်မဟုတ်ပါဘူးကိုကျင်တရားပြပြလို့အသက်တွေမြင်မြင်ဆုံးရှုံးတာနော်အဲ့ဒါအကာလမရဏပြောပြီးကံကုံလို့သိတာနဲ့ပတ်သက်အသက်ရုပ်အစဉ်ကိုဖြစ်စေတဲ့အာဟာရစတဲ့အထောက်ပံ့အကြောင်းတွေနဲ့ပြည့်စုံနေပြီမဲ့လို့ပရိသတ်တွေကိုဖြစ်စေတဲ့မူလကံရဲ့အကျိုးပေးနိုင်စွမ်းအားကုန်ခန်းသွားတယ်ဘလောက်ပဲစားနေစိတ်ဥဒုအာဟာရဘလောက်ပဲဖြစ်ထားအတိတ်ကကံကုံသွားရင်တော့သိမှာပဲဒါကြတော့ကမခေယမရဏကံကုံလို့သိတာဒါကြောင့်မို့ဦးဇင်းတို့ကအတိတ်ကံကုံတယ်မကုံဆိုဦးဇင်းတို့မသိနိုင်ဘူးပိဿမကံနဲ့ပြန်ပြီးတော့မြူဆွဲရတာပေါ့လေကံအသက်ပြန်ရှင်အောင်ရှင်ဘုရားဒီလိုလုပ်လို့ရလားဆိုအော်ရပါရောဒါပေမဲ့ဘယ်ထိရမလဲဆိုအသက်200တိတော့မရနိုင်ဘူးလေရှည်သင်းတလောက်ရှည်ထွက်အောင်ကံနဲ့ပြန်ဆွဲလို့ရတယ်ကံကုံမဲ့ဟာကိုကံကောင်းတာနဲ့ပြန်ဆွဲရတယ်ဘုရားလက်ထဲကလေပုံနာ2ယောက်လူလောကကိုစိတ်ညစ်တယ်မထူပါဘူးလေတော့ထွက်ပြီးတော့တရားချစ်တပားတော့သမာဓိရလို့ဇန်ရတပားတော့လေဘာမှမရဘူးစိတ်ပါညစ်တယ်တော်ပါ ਈ ကွာငါတော့လူပြန်ထွက်မှာပေါ့လူထွက်ပေါ့လေလူထွက်တယ်ဆိုတော့လေဒီတဲ့တိုင်းပဲဒီတဲ့နေလို့မကောင်းမိမပါရမိမရပြီကလေးအောင်မွေးကလေးမွေးတော့လေဘာပဲပြောဒီကလေးလေးကိုလေသူ့ရဲ့တငယ်ချင်းနဲ့ပြချင်းတယ်သူ့ရဲ့တငယ်ချင်းကတကူရှင်ဖြစ်နေပြီဘိညာရထားတာတကူရှင်ပဲဖះကိုသူယုံတာမဟုတ်ဘူးဖះပွင့်နေပြီအဲ့ချိန်ကဘယ်ကျင်းပပန်းမြင်လာတဲ့ဘလို့သွားပြီးတော့ယုံကြည်ကိုးကွယ်မှာတော့အဲ့ဒါနဲ့တကယ်ချင်းစီသွားပြဥပမာတွေလိုပေါ့လေဥတော်လောက်ခိုင်းတာပေါ့ပရမယောက်ျားရှိခိုးတယ်ဒုတိယမျိုးသမီးရှိခိုးတယ်တတိယကလေးကိုရှိခိုးရတယ်တပြိုင်နက်တော့ရှိခိုးလို့မရဘူးလေဝိကစားလေးဆိုတော့အဲ့ဒါနဲ့သူရှိခိုးတဲ့အခါမှာဒုက္ခိဒီကာယုကောဟောတုဒုက္ခိဆိုတာချမ်းသာပါဒီကာယုကောအသက်ရှိပါစေဒီသင်္นานတွေမှာပြောတဲ့တရားများတော့လေကြောင်းလာတဲ့အချိန်မှာဟောတဲ့တရားမရှိတော့သူတို့အကုန်သိနေပြီဒါခါကျရင်ဆရာမပြေဘူးအခုဆိုရင်ဒါမွေးနေ့တွေမှာဟောလို့ရတဲ့တရားမျိုးသူရဲ့မိမရှိခိုးတဲ့ခါမှာအဲ့လိုပဲဒုက္ခိဒီကာယုကောဟောတုအချက်တစ်ချက်ပေါ့နော်ဒုက္ခိချမ်းသာပါစေဒီကာယုကောဟောတုအသက်လည်းရှိပါစေကလေးလေးရှိခိုးခိုင်းတဲ့ခါမှာဒုက္ခိဟောတုချမ်းသာပါစေဒီလောက်ပဲဒီကာယုကောဟောတုအသက်ရှိပါစေမပါဘူးဟိုလူကသိတာပေါ့တရားကျင့်ပူတာကိုရှင်ပြားဘယ်လိုဖြစ်တာတော့ဒီပြတော့ကြတော့နှစ်ခုပြီးတော့မိမနဲ့နှစ်ခုသားကြတော့ဘာဖြစ်လို့လဲစိတ်မကောင်းဘူးကွာမင်းရဲ့သားကဒီကာယုကောဟောတုအသက်ရှိမဲ့ခံမပါဘူးလောက်ပါအောင်တကယ်ကြီးငါအသက်ရှိမဲ့ခံမပါတာဒါသိတာအသက်ရှိအောင်မလုပ်တတ်ဘူးတဲ့ဘုံကံလေးဒါပဲဘလောက်ပဲအသိဉာဏ်ရှိတယ်ပြောသန္တနာတွင်မှာသင်ထားတဲ့အသိမရှိရင်နိလန်းမသိနိုင်ဘူးဟာဘယ်လိုလုပ်အောင်လဲငါ့ကိုကူပါအောင်ရတယ်လောကမှာဗုဒ္ဓပွင့်နေပြီဗုဒ္ဓစီသွားမေးအဲ့ဒါကလေးချီးပြီးတော့ဘုရားစီရောက်လာတော့ဘုရားလည်းဒီတိုင်းပဲဒုက္ခိဒီကာယုကောဟောတုဒုက္ခိဒီကာယုကောဟောတုယောက်ျားနဲ့မိန်းမကိုစုပေးတယ်သားလည်းကြတော့ဒုက္ခိဟောတုဒီကာယုကောမပါဘူးဟာတကယ်ချင်းပြောတဲ့စကားမှန်နေပြီရှင်ဗျာဒီပြီးတော့ရဲ့သားအသက်ကိုရှင်းအောင်ရှိအောင်ဘယ်လိုလုပ်ရင်ကောင်းမလဲဒီလိုက်ပေးပါအောင်ရပါတယ်ကွာ break ကအယံအတ္တဒီကလေးဟာဝိသောနမင်းရနေပြီးတော့ဆုရထားတာဘလူကပြူစုတာတောင်းဝန်ခြေသွန်းတာကြောင့်မင်းပါဆုလို့လေ
General Luda Diao Sergeant Bari. A sergeant out of Hobabi, Luda Shilola, Shibade, Winnie, Chile of Honio, eh, Mandabe, Mensalo Yara Guadaman, Nunu, the Memorial, Misawane, oh, Cornelo Jama Misa, can't go with or something be like that. Cornelo Jama Sazo, Sound Yarali, praise of a yen and Tabe. At that she on the Lobinus and Shibu, damn at that two on Lombe Pogo, Tan Pinus and Shida. Then are they paying with a break your down? Commanding amount of potential Guajiboli. Tell take a break your Guajiloda. With Ali Mala break your web area. Potential word up, commanding a machine. Pray your work up here, let take a sheet. Conia Jarobia, Balua Calomiabo. I don't know there she water. At that she didn't jump, and did come, I jumped the chair. Did a banyan yard tardy. Yadigo, Shikura. Nay, Kilida, Kings and it appear Shikura. A bee warna, the later Nasa Oda Basaino. Sadaro Dama Odandi, are you one Dukan, Balan, Adana, Diadoma, Bavaria? No? And then she would follow with a protect Lobia, Cargo Lobia. Two can do neighbor and 3 1 more. And a breaker, a yanda. Pido, you the Liza Muga, a Jew, a degree at the Tia, Nesse, she can go a stand on Luya. The manning and water come, passport on Matadan, two Luya did have it. Do it then they will have a yadla to them. Tadalon to them, yeah, with Manningham. 2 things allowed to Ludo, Yare, Yatin the Ladudo, Mayabudi, no, Ajao Kango, Kong, Loniare, Kamia, Lurigali, Kong Kango, Matomene, Makonga, Totona, Kong Kanga, Yolara, Aya, the Jimmy, the Yamabo. Peter the Dangono, Dida, a Kukala Luria, Nadulo, Kadit and Bandin and Medizon, Kadit and Bandits of Boama. Kadizura, Luboa, Nabua Aloa, Katibe. Najaro Kadit and Badi, Turia Boagua, Pizon with the Nama Lujaro, Boagua, Pizon, Bama Pamela, Bu Kamia. Peter Kabau, the Luda Drillo, Kala and Bandin and Pizon. Kabau Kala Jaro, a chenga. Those guys were Junon Debogo, Tiama Mishibu. Logai at the Chachobo, Lumaila Mishibu. Peter Macon, a big Juno de Bogula, Mishi de Boo. Tabi Makuja de Mobu. Kala, we badi, kick Macona bono. Peter Odra Gurus of Yachonga. Odra Guru Chonda Drillo, Ahara and Patinum, Bizombo. Now Joma needed Bogo, a Saba. Is on known do it through a tega at town Shivare. Can ye say ye, who do ye, Ahara, a town Livulia, at that she and Chondema, Ahara. Did Boame Bizon. Knit a tank Hagomo. So a Saba Yende. Commanding a Mavejila. Yoma the Anarabe. The South on about the safety Mishibu. Quikia Saniara no. Honda Salesara, Bioma, immune system counted. Block on the Bio, yes, see Luera Bo. Then you commanding him. That tango, Pidia Bioa, the life span, the Ija Mishibu. Conesema de Melu, Piolo, Yara, Mammy, Hazen and the Mianido. Nazema de Mia, the Mianing and Mohobu. Ishama in Japan got at that shizo. Panadi Bada, Junona, Bo. I take canless handily through a not out the Sara. Tabima Sara. Having a take a can count I, Diwama Sara Sata, fresh pedayega, through a sheezy. Doesn't know my Panadi Bada can do mechanical that and Nakama Kamakisali. I will go to Peso Bama. Peso Bama, Jama Jen at that she and John Bionida, Daniel Kadit and Badi. A bizombo, one and a bizombo.
attend le piercing the chain, Peter Asada Peter Low, Saya. As a pinabo. But then to don't Charlie a chat own general, one may be zone diet. Peter, keep your net, Joan diet, Asada, Senda, Mashi Surura, Malasada, Matayada. No? A Nidia, the Damiata, that she jari, da, Pialetega, Biora, at that Tiabe, she des, Kubianji, Tia, she did a toa shaba be. The Nidia Miata, Miado, Lutheran community, the Dan committee to Biora, at that dia Niara Poli, Magro Niara, Kadit, and Betty Mishibu, one so Kala than Betty, Kigamacom. Kala than Yamian Kala, we bet it no. Tambadi ne wibadi ga santin be tambadi gaပြေဆုံးတာwibadi ga မပြေဆုံးဘူးအဲ့တော့ခေကလည်းမကောင်းအစားအသောက်လည်းမပြေဆုံးအာဟာရမဖြစ်တော့အသက်တိုးမှာပေါ့တဲ့အဲ့အာဟာရမပြေဆုံးတာလေဥစ္စာချက်ချစ်ကြည့်ပေါ့သဗ္ဗေဗုဒ္ဓသမသမသဗ္ဗေဗုဒ္ဓမဟိတိကဖရာတိုင်းဟာတကူတူတူပဲတဲ့ဘောရမဖရာတကူကြည့်ပြီးတော့ကတ္တဖရာတကူနဲ့ဆိုမရှိဘူးဒါပေမဲ့ကတ္တဗဖျားကြတော့အသက်2000နေရပြီဂေါတမဖျားကြတော့အသက်100ပဲနေရတာ။ဘာကြောင့်လဲဒါမေးစရာပဲ။အဲကြောင့်ကုသိုလ်ကံအကျိုးပေးဖို့ဆိုရင်တဲ့ကာလတန်ပတ်ဒီခေကောင်းနေသွားကြုံရတယ်။ကာလဝိပတ်ဒီခေပြည့်နေရင်ကုသိုလ်ကံကအကျိုးမပေးနိုင်ဘူး။အခုဆိုပါစို့လူမိုက်တွေကြီးပွားတယ်ပေါ့လူတွေပြောကြတယ်။ကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကျိုးပေးတဲ့ဆိုရင်လူကောင်းတွေကိုကောင်းတဲ့ဟာပေးဖို့ခေကပြည့်နေတာလေပြည့်နေတဲ့ခေမှာလူကောင်းတွေဘလို့သွားကြည့်ပွားမှာတော့သူကသီးခံတယ်လေဟောကိစ္စမရှိပါဘူးလေကိစ္စမရှိပါဘူးလုံနေတဲ့အချိန်မှာဟိုလူကကိစ္စရှိလူရက်နေတော့သူတို့ချမ်းသာသွားတာပေါ့အဲ့ဒါကြည့်ပြီးတော့လူတွေကပြောတယ်ခေလဲဆိုင်နေတော့လူတယောက်ရဲ့ကံကောင်းဖို့ကခေနဲ့လဲဆိုင်တဲ့အခုဂေါတမဗုဒ္ဓကြည့်အောင်ဂေါတမဗုဒ္ဓလောက်ကံကောင်းတဲ့လူဦးဇင်းတို့ဒီစရောက်လာမှမရှိဘူးကတ္တပပြီးရင်ပေါ့ကတ္တပဘုရားပြိဋိမံဆံပြီးဘောရမကံကောင်းဆုံးဘာဖြစ်လို့ဘုရားတော်ဖြစ်သေးတာဒါပေမဲ့အသက်ကြီးလိုက်87နေရတာလေဘာကြောင့်လဲတစ်ဂတိတံပတ္တိမပြေဆုံးဘာဖြစ်လို့လဲအသက်ရှည်ရလောက်နေရမယ်ဘဝမဟုတ်နှစ်ကာလတံပတ္တိမပြေဆုံးခေကခေပြေခေကောင်းမဟုတ်ဘူးထားလိုက်ဒီနေ့ကအာဟာရတံပတ္တိအစားတော်မပြည့်စုံဒီအစားတော်ကြောင့်လူတွေအသက်ရှိတာဒါပေမဲ့ဗျာဂေါရမဆိုတဲ့ပုဂ္ဂိုလ်ကစီဝါရေးကြီးပွားရေးစားရတော်ရေးကိုယ်ကိုယ်လုံးစားရတာမဟုတ်ဘူးသူများတွေ့တာကိုစားရတာသူများတွေ့တာစားတဲ့ထဲမှာချမ်းသာတဲ့ပုဂ္ဂိုလ်ထူတာလည်းပါတယ်ဆင်းရဲတဲ့ပုဂ္ဂိုလ်ထူတာလည်းပါတယ်ချမ်းသာတဲ့ပုဂ္ဂိုလ်တွေချက်တဲ့အစားတော်နဲ့ဆင်းရဲတဲ့ပုဂ္ဂိုလ်ချက်တဲ့စားတော်ဘယ်တူပါမလဲဗျာ keep လုပ်ထားတာပေါ့မတူဘူးဘာလို့ဆိုတော့ knowledge ပဲအသိပဲပြီးတော့ experience အတွေ့အကြုံပဲဥစ္စာတို့ဒီတောသူတောင်သားတွေကစားစရာကိုဖြစ်တယ်လို့ထားတာပြီးတော့စားတော့လေဖြစ်တယ်လို့စားတာအဲ့ဆိုတော့ဗျအဲ့လိုဖြစ်တယ်လို့စားဖြစ်တယ်လို့ထားတဲ့ပုံကိုယ်တွေလှူတဲ့အစားတော့စားတာများရင်အသက်ကတူတာပဲနော်ဘာကြောင့်အသက်တူဆိုသိဖို့ပြောတာအဲ့ဆိုတော့ကတ္တပနဲ့ဂေါတမဂုံချင်းတူတူပဲဒါပေမဲ့အသက်ချင်းမတူဘူးအသက်2000တောင်နဲ့မှန်းကြည့်ပေါ့အခုကဘာမှာပဲကြည်လိုက်အသက်100နားမှာနေတဲ့ကဘာမှာရှိတဲ့လူတွေပဲကြည်လိုက်တချို့နိုင်ငံများလေညဉ့်ညမ်းလိုက်တာလူစွဲဆိုတာမရှိဘူးတနေ့ကဒီ YouTube တခုတွေ့လိုက်တယ်သူတို့စီမှာစစ်တမ်းမရှိဘူး no more art အဲ့ဒီစစ်တပ်ကိုထောက်ပံ့မဲ့ငွေတွေဟာနိုင်ငံတိုးတောင်လောက်လိုက်တယ်လက်နဲ့ဝယ်မပြေးစီဟာကာဝယ်တာပေါ့ပြီးတော့သူတို့နိုင်ငံမှာပေါ့နော်အဲ့ဒီလိုတရားပြောတာသူစမ်းကြည့်တာတဲ့တကားမပိတ်တာ6နှစ်ရှိပြီ no more that တခုမရှိဘူးဘုမနိုင်ငံထားကြည့်ပါလား
Kala Ubadi, Kala Bambadi, Kikon Kibian, Mia is signed it. Cabroloma. Pilona Gabama Shini Naveli. Sinaji. A Kulo Kala Mano, Jim Damishi. Through a piece of the war, Pisiano. Who's not at that shooting? No, the organ at that shooting. Say Puyam is a kind of Becan and Nebia. Najamo say Pulili at that, do live. The Babo. That's at that, not down down woman, and then they Angela or Palomia Yamle. The man Mishili, Union Libya. Araja, Duriga of Bioja Raboli, Cambo, Suda. Takaya Cambo Suda, Cambo, Biorane, to do be. At the end, Nelly, can't live. No, I jump. That then go no theatre Suda. I thought all signed it, Kennele signed it, Wabi, a chinile signed it. The Chumiali, Saint Lonoli, Yonganara, Juanwa, Jonglu, Yongara, Wabi chini, Bobia. At that vigilant laser love she did it. Chila and Yoga, Chopsala, Pay, maybe. That's what that Nessela Ozan is a don't Nessa love soil to thema. Total same view, Dajambo, water when a Bogoria. Bizomu, you can't have Dana, Bizomu, buy a Satan Common Sana. Dina Bizomu, buy kick on a Badrida, Wagon Yada, who's in a ballad, Dila, Kaya Yelly. Ballad Dana, the Kayazo, go ye, find some moon, some as other one. For the Majal. Tamboa Genie, who must go by the Kumashida, the say. Some as other one, they are so ye, Masana. As I said, I'm a some as no, say cha, they are doma. Chimia, Zigi, Gone last, Sigilo, gone and got up. Sigino, Sipida, man. See, name of same people. Oh, I was here, then you saw about board the Yamanayama, food safety machine, I was here. But do my sat on the ship. Twiggy Sara, Dajamo, Twiggy at the Mabe, no? A quarter of the 10 to Jin at Jango, Biobianida, Dajamo, at that Diabe, Shibido, a Diama, the Indo, at that Kono Diabo, at that Kono Dijin at John Tonko. Kadit and Badin and Bizombu, Kalat and Badin and Bizombu, Arab and Badin and Bizombu, Bibuane, Takuya, who's at it. Usually. A dinner she bidoli, a yaya use I take gowns on in a twin, a take on my. A Saba will ever be duri, Southern Abe Saba, a local did I make, thin Dora, Loba, Sadi, gowns on Lobido, New Yame Pogo, she take on my. That was a pony, Lolo Miauno. Pony digger, a chamber, pure Pilo Yarali, Kudukan, Akudukan, then Matin, the Lolo Yara. Loba sort of order tolo, Maya boo camia, no? I got body, Ilababe. They jim dame, they jim, Tana by the joby, do the mana, do the Kanda Goma, booing with a Kaku that mess of Yaya, Pesa the Manapide, Shin, we do that material, Taukanet. About their karma, but Timia Kawa, Quedwari, do the manner that Shalom Hobuno, Shim Mogala alone. Ailuya to Roscoda, Amli, Bibale Dube, Kuyana Chabili, Kakuda, Mesopia, Pesa, the Napide, Shim, we do that material, Congo, John Powder, Kawa, Quedwari, and the Agudo Ganja, do the manner, Chechin, Studi, Piro, Awezi. Jayade, Dilubabe, Kalabu Mea, Kandiwadi, Dego. A mew Nisabido, Uyama trip. Uya Trema, you can be within you, Jari, Shinaiboda, Congo, Pokade, Nanda Belu, Oblon Terima, Pima, Nanda, Lulendia, Eddie Agudo and Chechen Sudi, Wizima, Kanyade, Dilumio Agudo Kanga, Chadet. Jonan, Tanda, Essential, do the Manasa, the Pogo, the Unit. Panadi Badak and Swan, Dasa, the Leonard Winnet. Fogo Tapia Canada. Yes, said that young and then she do it, the Jim Yugo. Opesida, Marina, Ovare, Opesida, can do a donut go.
အဲ့ဒီဥပ္ပစ္စကမရဏကိုသေခြင်းမတန်ပဲသေတယ်လို့ခေါ်ပါတယ်အသက်ခံတာတွေတခုခုပေါ့လေအသက်ခံလို့သေတယ်ဆိုမှတော့တတ်တယ်လို့ရှိနေလို့ပေါ့ဗျနော်အဲ့တော့ထေရဝါဒနဲ့ကိုက်ညီတဲ့အကျင့်ကိုများဘယ်တော်များကျင့်လေမလဲပေါ့နော်မရဏနုဒတိပွားများဖို့မရဏနုဒတိပွားများခြင်းတဲ့ယောဂီပုဂ္ဂိုလ်ဟာစိတ်ညစ်ရရတော့ချင်းကံဒါတရားကိုမှတ်တော့မယ်ဆိုရင်ပုံတင်နေတော့စူညံတဲ့နေရာမှာနေလို့မရဘူးနော်တရားမှတ်မယ်ဆိုရင်ဘာအတွက်လဲတရားမှတ်တာတခြားမဟုတ်ဘူးသမာဓိကိုထူထောင်တာဒါကြောင့်မို့လူများတဲ့ရွှေကုံမရွေးနဲ့ရွှေကုံရွေးရင်တော့ဗုဒ္ဓနုဒတိကုံတော်တော်မှမှန်မှန်ပွားဖို့မလွယ်ဘူးနေရာလူရတယ်လေပြီးတော့အတန်းများတယ်လေဒါမဲ့စီတာပါပဲပြင်ပအာယုများမှာဖယ်ခွာကအော်ပြီးစိတ်ညစ်မှနေတာမှန်ပေမဲ့စိတ်ကမငြိမ်လို့မရဘူးနော်ဒါကြောင့်စိတ်လည်းငြိမ်ရမယ်စိတ်လည်းငြိမ်ရမယ်ပြီးမှကမ္မထအာယုမှာစိတ်ကိုကောင်းစွာကံကြီးစေရမယ်ကိုယူကိုမှတ်မဲ့ကမ္မထပေါ်မှာစိတ်ကိုကတ်ထားနိုင်ရမယ်အဲ့ဒါတတိနဲ့ကံမှာပေါ့ပြီးတော့မရဏဘဝတတိတရားမယ်ဇီဝိတ္တရိယဥပ္ပစေစတတိအသက်ကောဇီဝိတ္တရိပြတ်မယ်မရဏသေခြင်းလို့နိမလက်မှနှလုံးသွင်းပြီးတော့ရုပ်ဆိုပွားများနေရမယ်မရဏနုဒတိပွားမပွားတဲ့ပုံကိုယ်တွေချစ်ခင်နေတဲ့သူကိုချစ်ခင်နေတဲ့သူရဲ့သေဆုံးခြင်းကိုမရဏနုဒတိမပွားပါနဲ့ကိုချစ်တဲ့ပုဂ္ဂိုလ်အော်သေတတ်တယ်တော့ပွားလို့မရဘူးတဲ့ကိုချစ်တဲ့ထက်မှမိဘတော့ပါမှာပေါ့နော်မိဘကိုအော်သေမယ်သွားပွားလို့မဖြစ်ဘူးဘာလာမှလည်းပြပြီးဘာဖြစ်လို့ဆိုတော့ဘာဝနာမဖြစ်နဲ့တောကဖြစ်လာလိမ့်မယ်အမေသေးမယ်အဖေသေးမယ်ဆိုဘယ်တော့ဝန်တာမှာတော့မရဏတတိသေခြင်းရပွားတာမှန်တယ်လေသေတတ်တယ်လို့ပွားတာတော့မှန်တာပေါ့ဒါပေမဲ့ချစ်သူခင်သူမှာမပွားပါနဲ့ဆုံးရှုံးမှကြောက်တာကိုဥပမာမွေးမိခင်ဟာကိုယ့်ရဲ့ချစ်နာစွာသောတာလေးသေဆုံးတာကိုအောင်မေတ္တရာဖြစ်တဲ့အခါမှာစိုးရိမ်ပူဆွေးမှုတောကတွေတိုးပွားလာတယ်လို့ပေါ့ဒါကြောင့်ချစ်လေးတောကတိုးပွားလေးဒါကြောင့်ချစ်သူကိုရွေးပြီးတော့ဘွားမိတယ်နော်ဘေးဘူးတဲ့2004ကပြီးတော့မလို့မုံထားသူကြည့်နော်မကြက်တဲ့ပုဂ္ဂိုလ်လည်းပါတယ်သင်အေးရပဲသွားမလို့နဲ့အောင်မကြည့်ရိုးဆိုရင်ရတယ်တရားမှတ်ဆိုမရဘူးကိုမလို့မုံထားတဲ့သူရဲ့သေဆုံးတာကိုလည်းပဲမရဏတတိပွားလို့မရပါဘူးတဲ့ဘာဖြစ်လို့ဆိုတော့အာရဝမ်းမြောက်ခြင်းဖြစ်တတ်လို့ပေါ့တဲ့အေးရပဲကွာတရားမဖြစ်ဘူးလေဥပမာတဲ့ရန်သူဟာတဲ့ဆက်ကျင်ဘက်ရန်သူတို့ရဲ့သေဆုံးတာကိုအာရဝမ်းမြောက်တယ်လို့ပေါ့တဲ့ကိုမကြက်တဲ့လို့သေရင်ကိုဝန်သားနေတာလေအဲ့ဒါဘလို့တရားသွားရမှာတော့နော်ဒါလည်းမေးဖို့တဲ့2000ခုနှစ်ရဲ့2004ရဲ့ပြီးတော့မချစ်မမုန်းသူမိမချစ်မမုန်းအလဲလဲဖြစ်သူရဲ့သေဆုံးခြင်းကိုလည်းပဲမရဏတတိမပွားသင့်ပါဘူးဘာဖြစ်လို့ဆိုတော့ထိတ်လန့်မှုတံဝေကမဖြစ်လို့ကိုဘသူမသိဘူးကိုမသိတဲ့လူသေရင်လည်းပဲမရဏတတိပွားလို့မရဘူးဟောသိမှမသိတာအတန်ကညာပဲပုံနေဥပမာသူသင်္ကောင်ပုတ်တဲ့သူပရာဇာသူသင်္ကောင်တွေကိုနေ့စဉ်နေ့တိုင်းမြင်ရတာဖြစ်တဲ့အတွက်တန်ကမဖြစ်ပဲနဲ့လုံရုပ်လို့စဉ်အလုပ်ကိုလုပ်နေရတယ်လို့သူပရာဇာသူအမျိုးမှမဟုတ်တာသေတဲ့လူတွေကနေတဲ့သေနေတာဟောအတုပချပေးလိုက်တာတန်ဝေကအမရတယ်လို့ပြောတယ်မိမိကိုယ်တိုင်ကိုယ်တိုင်ရဲ့သေဆုံးခြင်းကိုလည်းမရဏတိမပွားပါနဲ့တဲ့ဘာဖြစ်လို့ဆိုတော့ဘာဝနာမပြုတ်နဲ့ကြောက်စိတ်တွေပဲဖြစ်ပေါ်လာမှာပေါ့တဲ့ဥပမာသူသတ္တမကခုတ်တတ်ဖို့ဓာမိုထားတာကိုမြင်တွေ့ရင်တဲ့ကြောက်တတ်တဲ့သူဟာကြောက်ရွံ့စိတ်တွေဖြစ်ပေါ်လာတယ်လို့ဒါဆိုကိုဗရဏတတိဝါလို့မရဘူးကြောက်လာမှာဆိုလို့တဲ့ဒီတော့ကဖြစ်ခြင်းအာရဝမ်းမြောက်ခြင်းတန်ဝေကမဖြစ်ခြင်းကြောက်လန့်ခြင်းဖြစ်ပေါ်တာဟာယောဂီပုဂ္ဂိုလ်မှအမှန်ရမှုတတိထက်လက်မှုတန်ဝေကနဲ့ဆင်ခြင်ဉာဏ်တရားတွေကင်းနေလို့ပေါ့လက်မခံနိုင်တာလေအမေလည်းသေတတ်တာပဲတကယ်ဆိုပွားရင်ရမှာပေါ့ဒါပေမဲ့လက်မခံနိုင်ရန်သူလည်းသေတတ်တာပဲဒါပေမဲ့ဝန်တာတယ်တန်ဝေကမရဘူးဘာဖြစ်လို့မုန်းနေလို့အရာရာကတန်ဝေကရားစရာကြည့်ပဲဘာဖြစ်လို့မရတာလဲဆိုတော့
Amayamu tadi tilamu tanwega sincheno dia nyan kin twa yin dia ma phit bu da so phit bu le ma lwe bu le chit te tu dia ko shi ma thi lo me so yin bwe tu a tanwega nyan ne ji ne nai ma le ma ya bu le balaw be pyo pyo da ja mo ni man na manနှုံးမင်းတဲ့ဒီကိုသူကပြပေးတာထိုတော့ရဲ့သုတ်တန်ရဲ့စားတဲ့အရာတွေမှာအသက်ခံသူများအလိုလျောက်သေသူများကိုကြည့်ပြီးတော့ပဏ္ဏတိဘွားပါအသက်ခံမဲ့ပုဂ္ဂိုလ်တွေသို့မဟုတ်သူသေတဲ့ပုဂ္ဂိုလ်တွေကိုကြည့်ပြီးတော့ပဏ္ဏတိသေခြင်းတရားကိုပွားလို့ရပါတယ်ပွားများတဲ့နေရာမှာလည်းပဲရှေးခါကစိစဉ်ချမ်းသာထင်ရှားပြည့်စုံတဲ့သူတွေကလည်းပဲသေကြတဲ့စသည်ပြတတိတံဝေကဉာဏ်နဲ့ဆင်ခြင်ပြီးတော့ယောဂီပုဂ္ဂိုလ်ရဲ့တန်တမ်းမှာအမှန်ရမှုတတိထက်လက်မှုတံဝေကဆင်ခြင်မှုဉာဏ်တွေကိုလက်ကင်ထားပြီးတော့မရဏဘုဒ္ဓတိသေခြင်းဟာဖြစ်လိမ့်မယ်သေလိမ့်မယ်စသည်ပြဖန်ဖန်နှလုံးသွင်းဆင်ခြင်နေရပါမယ်တဲ့ဒီလိုမျိုးနှလုံးသွင်းဆင်ခြင်တာကိုပဲနိမန်နမန်နှလုံးသွင်းတယ်လို့ခေါ်တာပါတဲ့ဒါဆိုရင်ဒီပြီးတော့ဒီတချို့ရိတ်တာတွေဝင်တဲ့အခါမှာငါဒီမုတ်ချတရားမြေအချိန်မင်းသာလို့တော့ဒီလိုပြောတဲ့အခါမှာကိုမရဏတိမှတ်တာမဟုတ်ဘူးလားလို့မေးမှာပေါ့နော်မရဏတိမှတ်တာမဟုတ်ဘူးအမိုင်းလို့ဝိပဿနာဘွားခါနေငါသေရတော့မယ်ဒီတဲ့နေလို့မရဘူးတတိကမ္မဖြစ်မှာအခုကျတော့မရဏတတိသေခြင်းတရားကိုသိတန်ရှုတာဟိုကကျတော့ဝိပဿနာဖြစ်ပျက်ကိုတက်ရှုမှာရည်ချက်မတူဘူးအခုကသေတာသိတန်ကြည့်ပြီးတော့ရှုမှာမို့လို့ကိုကြည့်ပြီးရှုလို့မရဘူးပြောတာဝိပဿနာကျတော့ဘဒုခန္ဓာကိုယ်ဖြစ်ဖြစ်ပြဲသည်တူတူပဲမို့လို့ချစ်ချင်းမုံချင်းကင်းတာကိုအဲ့ဒါကြောင့်ငါသည်မုတ်ချသေးရမည်အချိန်ပိုင်းသာလိုတော့သည်လို့ကိုတတိပေးတာဟုတ်ပြီနော်အမှန်ရမှုတတိရလည်းရှိရမယ်ထင်လန့်မှုတံဝေကသေခြင်းတရားကိုကြောက်တဲ့စိတ်လည်းရှိရမယ်သေခြင်းတရားကိုကြောက်တဲ့စိတ်ကနှစ်မျိုးနော်ဉာဏ်နဲ့ကြောက်တာနဲ့ဒေါသနဲ့ကြောက်တာမတူဘူးသေမာကိုကြောက်ကြတယ်ဘာဖြစ်လို့ချစ်လို့တချို့ကသေမာကြောက်တယ်ဘာဖြစ်လို့မသိချင်တော့လို့အဲ့ဒါအလုံးဒီဒေါသနဲ့သွားတာဒါပေမဲ့ပံဝေကဆိုတဲ့သဘောဟာသိတတ်တယ်မသိအောင်မလုပ်တော့ရှင်သာရိပုတ္တရာရှင်မောဂလအလောင်းဥပဒေတနဲ့ကောလိတသူတို့ကသတိသားတွေလမ်းလည်းမလျှောက်ဘူးသွားတဲ့အခါမှာထန်းစင်နဲ့သွားတာတယောက်မှာအပေါ်900ရှိတယ်အမလီတော်တော်ချမ်းသာတာပဲသူတို့ကျွေးဖို့တော့မှတော်တော်နိုင်နေလောက်အောင်ပါချမ်းသာဘုံကတော့၄နှစ်တကကျင့်ပါတဲ့ရာဇဂျိုပွဲပေါ်ရာဇဂျိုမှာ၄နှစ်တကကျင့်ပါတဲ့ပွဲရှိတယ်အခုထိရှိသေးတယ်ပြောတယ်ဖြောပြသူကအမျိုးသမီးကြည်သူကအမျိုးသားအဲ့ဒီချိန်မှာအမျိုးသမီးလုံးဝကြည်ခွင့်မရှိဘူးအဲ့လိုပွဲကြည့်တဲ့ထဲမှာပါသွားတာကဥပဒေတနဲ့ကောလိတာလည်းပါတယ်အရင်ကနုစဉ်ကာလပြောရမှာပေါ့လေအသက်20မကျော်ခင်အချိန်ကတော့ပျော်ကောင်းပျော်ခဲ့မှာပေါ့ဉာဏ်လေးရင့်ကျက်လာတဲ့အခါမှာပျော်ပါနေတဲ့လူကိုကြည့်ပြီးတော့နောက်အနှစ်တရာကြာရင်ဒီလူတွေအားလုံးကသေဆုံးနေမှာပဲငါလည်းသေဆုံးမဲ့တဲ့မှာပါတယ်သေခြင်းတရားရှိရင်မသေတဲ့တရားလည်းရှိရမှာပေါ့နောက်ထပ်သေရမှာကြောက်တာအဲ့ဒါကြောင့်သံဝေကညံသံဝေကဖြစ်သွားပြီဆိုရင်ဒီနေ့မနေဘူးနော်တရားကိုရှာတော့တာဒါကြောင့်မို့ဥပါဒေနဲ့ကောလိတတိုင်ပင်ပြီးတော့တရားသွားရှာတာဒါပေမဲ့တွေ့မတွေ့တော့လည်းမတရားသွားတွေ့တကယ်ကိုယောဂရဘုရားရဲ့လက်ဝဲလဲရဖြစ်မဲ့ထိတ်တန့်ပုဂ္ဂိုလ်တယောက်ကတွေ့လိုက်တော့လေဒီပြောဆိုမိစ္ဆာဒိဋ္ဌိပေါ်လေခေတ်စားပြောဆိုဒီလူရဲ့ဘုရားဘာသာဖြစ်တယ်ဘာပြောဘာသာချတယ်ပေါ့ယမနာဝါဒယူတဲ့အပြင်ဘုရားကိုစန့်ကျင်ပါတယ်ဆိုတဲ့သိသိဆရာကြီးစီကိုတွားပြီးတော့ဆရာတင်းတာလေအဲ့ဒါနဲ့ပြန်မှားနေတယ်သူတို့လိုချင်တာမသိတဲ့တရားလိုချင်တာဒါပေမဲ့ပေးတဲ့တရားသိတဲ့တရားဖြစ်နေသိတဲ့တရားရှာစရာမလိုဘူးဘာဖြစ်မှုလဲသိမှာမသိတဲ့တရားကရှာမှာမဟုတ်သေးဘူးမှားနေတယ်ဒါပေမဲ့ဆရာမှားတာကိုပြောဖို့ဆိုရင်ကိုယ့်ဘက်ကအမှန်လိုသေးတယ်လေအဲ့ဒါဆရာမှားတာတော့ငါတို့ကမဖြစ်သေးဘူးထောက်ပြဖို့လိုသေးတယ်လိုက်ရှာတဲ့အခါမှာတွေ့တယ်လေရေထဲမှာဟေတုပဘောတေတဟိတောတခါကတော့ဒါသစ္စာတရားပဲ
Tamuria Doka Pide, Tamuria a jump, Doka a joke. Did I make Mega jump, Niroda Pide, Mega jump, Niroda a joke. Mega the Niroda, Yane. Tamuria losing Doka, seeing it, Piocha like that. To be. Follow the boy, bow, and jump. Tidwara. Ma logina da. Tamuria logina mobu, Magago logina. Chajinaga, Doka mobu, Niroda, Quadwara, Tamwega called. Wasn't what Tamwega so that's a kind of man. Doka Pani no. They want Doka Yaloda, Doka Gain Lulu, Tiade, Nedri, the Mari, Pitchin Dida, Ara Tamwega, no? I don't know, they are do you. Ubadi than a collie out the same pay. Collie dale, order and pay. Luwan no, to me also. Says it, say, I got it, the money. Man Binazo. A man Biome, Goramashi, Bajazu, say a counter of Mara, counter of Mara. A bolly, a mountain, a mango, Bimbuzra. Toyo, cinema, Miana, go. Also, not Ubadi than a qualita, Taribodane, Moglan Pilara, Tilamu, and we can't, Jala, a quaint a ye. Did I make the Ruyas say a Chilame? Guatemala did I make it up one, Ura, Nara, Dida, Trigger, go, Ura Shim, Ura Shiamabo. Nara Shim, Nara Shiamabo, did I shim, did I shiamabo? Shimia, Tonam Shibu, man, local Matonan Shibu. Also, local Doka Ochuda. Hey, Doka go, Tana Ochuda. And then Maron near Igaba, Tana also did. The Muria Desa, oh, yeah. The Muria Desa, Ochuda de Nangama. Duka Chanda the Tonga, Shibu. Did I make Kanda? Below Chanda de Biobio, Mabune Ulaziam. Nala Kanala. Oh, Mabune Una Nalazia. My dear Biodolobo, the Vidoa, a Yangas and Sea Suro, Counts on board. I got the deal already, let up it be. Ah, Pamia Biova. Oh, Devia, Tavis and Leonard Tabitara. Leonard Tabitara Modo, let up it be. Oh, Kanda ye, Dokazura, Dago Bioda. Majagin, a counter. Win or ma, account and or win ma, Mahobu. As in, Samudia Ochoni de Doka Jima, Doka Bahama, machine and bully, doesn't Maconda being she, Conda being a shimambo. Consamely, doesn't mega, at the also the Kabaji Major, Niroda, Yanabo. At Tamigan Kore, I Tamigan Yabi Valley, Saint Chemo, Tamazin. Sentiare, oh, hold up, Tajamo, Tidamidali, Toby, Lorobu. The logo lonely, Mojine, Uyama, Manajina Nama, Medina, the Yama. Nama the get a meji, Mojimu, Mojim, Oda lovely. Manajim, Nana low, but the Yamu did a low. Tame Mojim, Manajim, but the Yamusu is the kind of Una Dego, Lauda, Ada, Awizano, Kore, Galada. When ye Lonida, Denkara, Aweza, Denkara, when you dance with what I go, Nilo Miyabu, Araja, Navigania, Moko, no? Niman Lemon and Long Wimbo, Biobiara, Marana, the deep power, a season, Shimio, Yashumada Kama, 2 seasons to Shibida, Dick, Wadaga, Pesotana, Pesubatana, to the Dama, Shishula, to Abby, Sijin. Marana the Dejinia or Shish with the Shumada Kama, below Shumam less Sudago, Shumapon, tap your bid, Shinishi. Nabane, Nabadi, Wibadi, Pizonian, Pesian, Sinjin, though Ubata Harana, the Yango Nido sound of Sinjin, a jet Chapiamano. We don't lay Kaya Buhu Tadarana. Joe Kanda Goye, Trawa Mian doing it, Sessando Abby Sinjin, Ma. Are you Dobela? At the ye are near the obvious changing, shall animator. The boy, Name Machine obvious changing. Home Adana Brazida, the Dankala Panchabias changing, Pido, shit,
Kana brighter. Other shins are Kana, two down the obvious, sitting years with a shimmy shiba. That ya, Mamma Bogore, the time, ha. But another dear, young wallow, Mapi bully, 2 year bones and time could lend low mambo. Tana Hodabelli, Dilo Lomazwing, 2 year, you judge and low mambo. Collusion Lolo, Lolo Mia Woolly, no? Hobby, to that the man she should have obvious, in Chimbo. To that Yaja, Diluye, Congo, Chames of you. A Janet, Tanego, Swagam, Levincido, Chamber, she should learn it low. The young level she should capital, he need a look upon the letter of Miss Chame. Vamelua, Dow kind of living, hold on, me. Hold on, the be my boy. Come as one of them, my way. Hello, man, I Nago. They mega. Done it, hold on, me. The Gendiaga, can they be? Levina or Dion with it. Plauja Yama. Plauja Yama, Mariero, to get Comano, to the Yaja to Jora, Tamen Lu Yorano. Hello, the boat Jora Mobu. Hello, we did not have Jona Mobu, Coben Lu Jora. Levina would only be between the year can they be? They don't mind. No? As we the Gendia, Ta can they be look? Malai. The Lumio Sintia at Janga Road. The Jia, Zadine, at the one, shipboard like a low. Peter at there go. No, you sound what that low. How the late Sadi Besia, Zera, Marana. Dilo did at the church of the Ram of Zadi, Willow did about. Madijan, winning. Shishin I am will have a Madijalo, Maya, Dajamu, the Gendia, Sardine at two Palare. Peter at the Gule, no, you, the other day, a Sadia, Chausea, the led the Mazolo at the one, no Duara. Hello, Mad. Casoin, Nabati, to the Ma, Shishula, Doapi, Sentina, oh, ha, a chemui, the aroma, chimum, Matagi, the aroma. Sadia, Zeramrana Nedo, Pibolabo, Obamabi, Mungoha, Mi Mongo, Tema Yobio, when other low, Rawadi Halebe, Zeramrana, the Ojen, the Jingo, use out what they Pibola, Mune Biorani, more about the Lazo, Mire de la go. As raw, Nimoni go, Muye Apoma, Jobi, Mire Fala the Lobe. You know, Ojen, the Jingo Lebe, Jubi. Palaraba, Mamma, Rawado, yet didn't they say, who were billion, tea soda, Zerado Yabido, Town Toma, Doja, Death, Town Tombama. A Dupe, Kanda, Zadina, Pesigen, Bindo, Yajama. Arago say a Kana, Yoya Kanane, Sando, Legion, Kanika Branado, Ovade. At the Kanika Brana, the Boa, Zadina, the Bade, Pipolara, boy, Dajamu, Sadi Yamazuna, Nayame, the Yamelo, pure so the Shida boy. We don't Nayam and the Yamu Goram. How did it? Maybe Madiabo, look at my shipman shipping. Kayabi never say, maybe on the Yamabe. Now Tata, Mamuida, not time Mamuma, not that, but the Mabo, a whom we be no, they be. He can da, they mean by. No, Harada, they be a Mame, Madija Mia would be. And I will Pakilumia do ya, city Saja and ah, that she see. At that she says something at them they say Zara. At them they say I'm a dog for it. At Agarabia, Tiabe. Madiana side of them Shibu. Tiana Sama that Shida, Adaoli, Adagoli, Luebio Maboni, a Dinian name of Malo. A Malo dog. Sandra Sure, I will. Ludu Halamadi. Luri Babilo, my lelo, Pulam Yoda Bow, da Duniama Kumam Hoda, Duniama Cousin Biolo Yapono, Machine, my marble. Puniama Kumolo, Puniama Kuzon, Nelly, Ponjama Nide, Melina Queen Villa and Nelly, Disabit, Lo, Puniama Kumolo, Tuluma Maida, Duniama Kuni, Jingle, any Abaman de Herali, Kule Dulube, Pimave, oh, Dadamu can count them. No, Duniama goes in a BB. Gang or Timothy, Nadam, the gang of Loabu. I'm a Lurigan, name a look to in the Mago, Lomi without Pied.
ဘလောက်ပဲနေမယ်လို့ပြောအဝိဇ္ဇာကြောင့်ဖြစ်လာတဲ့သင်္ခါရမှန်တယ်မြတ်စိတ်ချဇာတိကိုဖန်တီးတယ်ဇာတိဖန်တီးရင်မပူနဲ့ဇရာမရဏမိုးခြင်းဘူးမသိခြင်းဘူးမရပူရမယ်သိရမယ်နော်ဒါကြောင့်မို့ဇာတိရမယ်ဆိုရင်တော့နာရမှာပေါ့သိရမှာပေါ့လို့ဆိုရစကားရှိတာပေါ့ဇာတိကမရဏစေတုဥတည်သွားနေပုံပြီးတော့ဇာတိရပြီးသားသရဝမှန်တယ်မြတ်ဆိုလိုတာမွေးလာတဲ့သရဝမှန်တယ်မြတ်ဧကံသိရမှာမို့လို့ဇီဝတ္တတွေပြည့်စင်ခြင်းဆိုတဲ့သိခြင်းသဘောကလည်းပဲဇာတိနဲ့အတူတကွဖြစ်ပေါ်လာပြီးတော့ယတ္တန်ခြင်းနောက်တော့ပြန်ဆုပ်ခြင်းမရှိဘဲနဲ့သိခြင်းသို့ဥတည်နေတယ်ဆိုလိုတာမွေးလာကြတဲ့ကသေဖို့သွားနေတာနေဖို့တရားမှမရှိဘူးဩသေဖို့အိမ်လိုက်စားလိုက်သွားလိုက်အိမ်လိုက်စားလိုက်သွားလိုက်နဲ့လှုပ်ရှားပြီးတော့စောင့်နေတာအဲ့ဒါကြောင့်မသေးတဲ့တရားကိုရှားပါလို့ပြောတာပေါ့လောကမှာကြည့်လေမသေးလို့မရှိဘူးဘာဖြစ်လို့သေတဲ့နေရာသွားနေမှာတော့သေမှာပေါ့နောက်ပြန်ဆုပ်လူသာဆုပ်သွားတာသေခြင်းတရားမဆုပ်ဘူးနော်430မှာဥပမာနေထွက်ပြီးရင်တင်းသေးနေဝင်ရမယ်ဒါကြောင့်မို့နေဟာထွက်ပေါ်လာတဲ့အချိန်ကစပြီးတော့ရန်တန်တာနောက်တော့ပြန်ဆုပ်တာမရှိဘူးနဲ့နေဝင်ခြင်းစီတို့သာဥတည်သွားနေသလိုတောင်ကြချောင်းရည်ဟာတောင်ပေါ်မှာကြားတာနဲ့တပြိုင်နက်အောက်တို့သာချင်းတွေရောက်မယ်ဒါကြောင့်မို့တောင်ကြရည်ဟာရန်တန်တာတောင်ပေါ်သို့ပြန်တက်တာမရှိဘဲနဲ့ရှေ့တို့သာတရှိန်ထိုးဆင်သွားသလိုတဲ့ဇာတိရတာနဲ့တပြိုင်နက်မချွတ်ဧကံသိရမှာမဟုတ်လို့တဲ့ဇာတိရရန်တန်နေတာနောက်တော့ပြန်ဆုပ်တာမရှိဘဲနဲ့မရဏသေခြင်းစီတို့သာတရှိန်ထိုးဥတက်သွားနေတာမြန်မရောက်တာကံကောင်းဖြည်းဖြည်းချင်းသွားနေတာအေးပေါ်လေကိုကတော့ဖြည်းဖြည်းချင်းသွားတယ်ထင်တာပေါ့နော်မနေ့ဖန်လားတပတ်ခါလားလဲကိုကမသိဘူးဘယ်နေ့ဘာနဲ့ဘယ်နေရာမှာသိမယ်ဆိုသီးကိုမသိဘူးဘယ်ကလာလဲမသိဘယ်ကိုသွားမယ်ဆိုလည်းမသိသိတော့သိတယ်ဒါမဲ့တကယ်မသိဘူးနော်ဒါမပေါ့နဲ့ကိုပြောပြီးသေဖို့ညီလာပြီနွေရာသီမှာနေပူရှင်ကြောင့်မြင်းချောင်းရည်တွေဟာတဖြည်းဖြည်းခန်းချောက်လာသလိုအညာရိုးတံမှာရေတဲ့စားတည်ရတဲ့ဆွတ်ဆိုတဲ့သတိတွေဟာမနေ့အချိန်ခါမှာကျွကြသလိုဒုစားတည်ဖြစ်ရိုက်ခံတဲ့မြေအိုးမြေခွက်များကွက်ပြက်ကုန်တယ်လို့နေအောင်ကြီးကြောင့်နှင်းရေပေါက်ပြီး6သွေးကုန်ကွယ်ပြောက်ကုန်တယ်လို့တော်တော်တွေလည်းပဲအကြောင်းမျိုးကြောင့်အသက်ရှင်နေထိုင်ရတဲ့အချိန်ကာလများတဖြည်းဖြည်းကုံဆုံးလာပြီးသေဖို့နေတဲ့နီလာနေပြီဒါကြောင့်မို့သေဖို့ကြိုတင်ပြင်ဆင်ရမယ်ဘယ်သူ့ကိုမှပြောတာမဟုတ်ဘူးအားလုံးကိုပြောနေတာသေခြင်းတရားတဝုတရားပိုင်တာမဟုတ်ဘူးအားလုံးပိုင်တာလူမိုင်းလည်းပိုင်တာပဲလူကောင်းလည်းပိုင်တာပဲသူတော်စင်လည်းပိုင်တာပဲအကုန်ပိုင်တာအဲကြောင့်ကြိုတင်ပြင်ရတော့မယ်ပြင်ရတော့မယ်ဆိုရင်ဒီစီစီနေနဲ့တော့အမဲမသေးတဲ့လူလိုမိုက်နေကြတာလေသနာစရာကောင်းလိုက်လေသနာစရာကောင်းလိုက်လေနော်သေမဲ့လူတွေကြီးပဲလို့သာသိကြည်သူလည်းသေမယ်ကိုလည်းသေမယ်ဆိုသူမသေခင်ကိုသေသွားနိုင်တယ်ကိုမသေခင်သူသေသွားနိုင်တယ်ဆိုသူ့လည်းကိုယ်ချရမယ်ကိုလည်းသူကချရမယ်သူ့လည်းကိုလည်းသူအဲ့လိုတော့မှာဟုတ်မသေးဘူးတင်လို့မိုက်နေတာပါဗျနော်အေးပေါ်လီကိုမိုက်တယ်ဆိုရင်ဒီဘဝနောက်ဆုံးမှချင်းပဲဖြစ်ပါစေကိုမိုက်တယ်ဆိုပြောတာပါသူမိုက်တာတော့ကိုမတတ်နိုင်ဘူးပေါ်လီနော်အသိဉာဏ်မဲ့လို့မိုက်တာအသိဉာဏ်ရှိရင်မမိုက်ဘူးလေဗျာအဲကြောင့်ကိုကကံကောင်းနေသေးတယ်နည်းနည်းလေးသိပြီးတော့ပြင်ဆင်ရင်ရလို့သေခြင်းတရားကအသက်ကိုနှုတ်ဆောင်ယူပုံနဲ့တန်လျက်ချီမိုးထားတဲ့သူသားယောက်ျားမိမိအနီးမှာတည်နေသလိုဇာတိနဲ့တူတကွဖြစ်ပေါ်လာတဲ့မရဏလည်းပဲမိမိအနီးမှာတည်ရှိနေတယ်ဆိုလိုတာသေခြင်းတရားဝိမှမရှိဘူးနီးမှာဒါကြောင့်ချက်ချင်းသေတာပေါ့အိုးနဲနေလာတာမဟုတ်ဘူးမင်းမသေးနဲ့အောင်မှသေခြင်းတရားမလာသေးဘူးမရှိဘူးကိုနဲ့ကဲ့ရဲ့သူသားယောက်ျားရဲ့ဒါအသက်ခံမဲ့သူရဲ့လေဘင်းစီတို့ချိန်ရွက်ပြီးတော့ခုတ်ဖြတ်တယ်လို့သေခြင်းတရားသေခြင်းကလည်းပဲဇီဝတွေကိုအသက်ကိုရှေ့ရှုနှုတ်ယူတယ်ချိန်ရွက်နေတယ်ဒါနဲ့ချိန်ထားတယ်လို့သေခြင်းတရားကိုချိန်ထားတာသူသားယောက်ျားရဲ့ဒါလေဘင်းစီတို့အရှင်ပြည့်ပြင်းစွာခုတ်ပိုင်းတဲ့နေရာမှာဆုံးနေချက်မရှိတယ်လို့သေခြင်းလည်းပဲအသက်ကိုနှုတ်ယူတဲ့နေရာမှာဆုပ်ဆိုင်ခြင်းနှောင့်နေခြင်းမရှိဘူးတဲ့သေပဲဆိုရင်မဘူးနဲ့သေကိုသေမှာခဏလေးနေပါအောင်မရှိဘူးတဲ့
ခုတ်လိုက်တဲ့ဓာအရှင်ရသွားတာမရှိသလိုပဲသိခြင်းတရားအရှင်ရတယ်ဆိုတာထုံးစံမရှိဘူးဒါကြောင့်မို့မသေးစေလို့ငါကဆိုလဲဆိုတဲ့မရသေးကြရအနတ္တခန္ဓာကိုစသည်ပြဆိုစမှတ်ပြကြတာပေါ့တဲ့ဒါကြောင့်မို့တဲ့သိခြင်းဟာဇာတိနဲ့တူတကွလာခဲ့တာရဲ့အသက်ကိုနှုတ်ယူတော့သိခြင်းစီတို့ဥတည်သွားနေတာရဲ့ချီမိုးထားတဲ့တန်လျက်ရှိတဲ့လူသားသမားဟာရှေ့ရှုမိမိအနည်းမှာကပ်ပြီးတင်းနေတာရဲ့ကြောင့်အသက်ဟာသေဖို့သိလွယ်ကူတာပဲဒါကြောင့်မို့သေဖို့ကလှုပ်ရှားမလို့ဘူးမသိအောင်လုပ်နေရတာစားလဲစားရတယ်နားလဲနားရတယ်ဘယ်သူပဲပြင်အောင်မြင်မဲ့ဆိုမအိပ်ပဲလှုပ်ချင်တာပေါ့လှုပ်ကြည့်လေခုနှစ်လောက်မဲနေကြည့်ပါလားမသိကြတယ်လို့ပြောသိမှာပဲဒါကြောင့်မို့မသိအောင်နာပြီးသွားနေရတာမျိုးသိပြီးတော့လောဘမကြည့်နဲ့ပြောမှာပေါ့ရှင်မြတ်တရားကျင့်တဲ့အခါမှာအသေးခံပြီးကျင့်ရင်မကောင်းဘူးလားကောင်းတာပေါ့ဒါမှမသိခင်တရားရအောင်ပါလေမသိခင်တရားမရဘယ်လိုဖြစ်မှာတော့ဩတရားရတယ်ဆိုသိရင်မရဘူးမသိမှရတာကိုဒါကြောင့်မို့ဖရာရဲ့နိလန်းကတော့မေဇိမပတိပဒာစားလဲစားနာလဲနာပြီးရင်သွားလဲသွားအစားလုံးအနာလုံးအသွားလုံးမဖြစ်စေရဘူးစာနာသွားပဲလုံးလဲလုံးနာလဲနာအစွန်းမရောက်စေနဲ့လေဗျာတကူတော့ရှိတာပေါ့ကိုဖျားလောက်လို့ထင်တော့ချဗျာ6နှစ်လောက်လုံးဟုတ်တယ်လေအငတ်ခံပြီးချလေဟိုမှာသူ့ကိုယ်သူဖျားလောက်လို့မထင်တာတော့မှတကယ်ပညာတတ်တွေကပြောထားတာလေဖြစ်ကိုဖြစ်မှာပြောတယ်လို့ရှိနေတယ်ပြီးတော့9နှစ်သားကလေးကဇန်ရထားတာကိုက9နှစ်သားဆိုရင်မလေးနှစ်ချီတွက်လောက်ရှောက်ပြေးနေတော့ရှိသေးတယ်ကိုကလေဖျားဖြစ်မဲ့ပုံကိုနဲ့ဟိုအောက်ကြမဲ့ပုံကဒုမမလို့ပဲနဲ့ကိုရိုနာဘင်းကြီးတောင်မှအောက်ချီပြီးရှုပ်ခေါ်တဲ့ဘဝကိုကြတော့လေဒုံနဲ့မိုးပြီးတော့ရိုက်ခံတဲ့ဘဝကကွာလိုက်တာမှ9နှစ်သားချင်းတူတူပဲအသက်ချင်းတူတူပဲအသေးချင်းမတူဘူးနော်အဲ့ဒါကြောင့်ဖျားလောင်းလုပ်တယ်လို့လည်းလုပ်เสียတော့မလိုဘူးဒါပေမဲ့ဖျားပြောတယ်လို့ကျင့်ဖို့တော့လိုတယ်နော်ဒီလိုမျိုးသိခြင်းတရားရဲ့သူတသမားရှေ့ရှုကံလေးရဲ့တည်သောအဖြစ်အခန္ဓာနဲ့အောက်မေ့ဆင်ခြင်ရမယ်အဲ့ဒါဆိုရင်သိခြင်းတရားအနားမှာကတ်နေတာပဲလို့မှန်အဲ့လိုမှန်ကြောက်မလားဘူးလားဆိုကြောက်တဲ့စိတ်ရှိရင်အဲ့ဒီတရားမမှန်ရဘူးမှတ်စရာတရားတွေ40တောင်ရှိတာလေဘယ်သူကဓာကြီးမှတ်ခိုင်းလို့သိခြင်းတရားကိုမကြောက်မှမသိခြင်းမှမရဏတတိကိုပွားလို့ရတာတရားမှကြောက်နေတာပွားလို့မရအောင်နော်ဒါကမ္မထန်ရှုပုံကိုပြောနေတာနော်ဒါပဲရှုရမယ်လို့ပြောတာမဟုတ်ဘူးခဏကြာကြောက်တဲ့သွားမလုံးနဲ့နော်တရားကကိုယ်နဲ့သင်တော်တာကိုသာရွေပြီးမှတ်ရတာပြောတိုင်းလုပ်เสียမလိုဘူးကိုကကြောက်တတ်ပါပြီနဲ့အသေးမှကြောက်ပါတယ်ဆိုပါမှသိခြင်းတရားပြောတော့ဘလို့သမာဓိရမှာတော့ကြောက်နေတာနဲ့တင်ပဲအာဟုဆိုတာဖြစ်ပြီးတော့သမာဓိဘယ်ရတော့နော်တရားမှန်တယ်များသမာဓိရဖို့ဆိုလိုတာကလူပါယုံတတယုံကန္တာရတ္တဖောတာမဆိုတဲ့အာယုံကင်းဖို့အဲ့ဒီအာယုံမရှိမှတရားအဲ့ဒီအာယုံနှောက်ယှက်နေရင်တရားမဟုတ်ဘူးနှောက်ယှက်တာရှိတာပဲလေမြင်ခဲ့တာတွေကြားခဲ့တာတွေသွားခဲ့တာတွေရှုပ်ရှက်ခတ်အဲ့ဒါမဟုတ်ဘူးအဲ့ဒါမတရားတွေအဲ့ဒါဖယ်နိုင်မှတရားနော်သမာဓိရအောင်လုပ်ပါရဲ့နဲ့သမာဓိမရပဲစိတ်တွေလွင့်နေပြီဆိုရင်ကိုယ်ဘက်ကဝေအားရောနေတာနဲ့တတိမကနိုင်တာတော့ကိုယ်နဲ့သင်တော်တဲ့ကမ္မထံမဟုတ်တာတရားမှန်တယ်များသမာဓိရစေတာပဲလေဒါပေမဲ့သမာဓိရစေတဲ့ဆိုပြီးကိုယ်နဲ့သင်တော်မှာကိုဗျအဲကြောင့်မရဏတတိကိုလိုတဲ့ပွားမလို့ဆိုတာမဟုတ်အချစ်ကြည်လွန်တဲ့ပုဂ္ဂိုလ်တွေအကြောင်းကြည်လွန်တဲ့ပုဂ္ဂိုလ်တွေဒီတရားမသိတော့ဘူးအချစ်ကြီးရင်ချစ်တဲ့ပုဂ္ဂိုလ်သိမှာကိုစိုးရင်နေတယ်ကြောက်လို့ရင်လည်းသိမှာကိုကြောက်နေတယ်လေနော်အဲကြောင့်ဗီဒီယိုတော့ဆက်ရတာပေါ့လေကိစ္စမရှိပါဘူးဒီတရားတော့မှတ်မှလည်းမဟုတ်ပါဘူးမှတ်မှလည်းမဟုတ်ဘူးဟုတ်တယ်လေကြောက်နေတာနဲ့လည်းချက်ကုန်းနေတာနော်ဒါဆိုရင်ဥစ္စာတော့ပိုင်ဆိုင်တဲ့ခန္ဓာကိုယ်ဆိုတာသိခြင်းတရားနဲ့ကတ်နေတာနော်ပြောပြီးသားမှာအလွန်လွယ်ကူလှပါတယ်မတန်သေးတာကျေစုတင်လိုက်သေမင်းကကိုယ်ကိုခုတ်ဖို့ရွယ်နေပြီမခုတ်သေးတာ
ကျေးဇူးတင်ခေါ်လိုက်ပြီးမသေးသေးတာကျေးဇူးတင်အသက်ရှင်နေသေးတယ်အသိဆိုတာရှိလို့ရတာကိုဒါကြောင့်မို့မသေးခင်အချိန်ထိတတိအသိကတ်ထားလိုက်အချိန်မရွေးအရိယာဖြစ်သွားနိုင်တယ်တတိလို့အသိလို့တော့အရိယာဖြစ်ဖို့အဝေးကြီးမှာအဝေးကြီးပါเนาะဒါကြောင့်မို့မခောက်ခင်ကျေးဇူးတင်ခောက်တယ်မသေးခင်ကျေးဇူးတင်မယ်အခုသူမခောက်သေးဘူးလေရွယ်ထားရုံပဲရှိသေးတယ်ခုတ်ပါပြီတဲ့မပြတ်သေးဘူးမသေးသေးဘူးလေသိလို့ရသေးတာပေါ့ဒါဆိုရင်တတိနဲ့အတိအချိန်တန်းကတ်ထားရင်အရှုံးမှမရှိတာကိုเนาะအဲကြောင့်သိရင်တရားကိုလွန်ဆန်းနေတဲ့ပုဂ္ဂိုလ်လောကမှာရှိကိုမရှိပါဘူးသေမှာပါပဲသေမှာပါပဲဆိုပြီးတော့ဒီတဲ့ထားခိုင်းတာမဟုတ်ဘူးမသေးခင်အတိနဲ့ပြင်ခိုင်းတာပါเนาะဒါကြောင့်တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ခန္ဓာကိုယ်ကိုသာဝကဉာဏ်နဲ့ကြည့်ပြီးတော့မအိုရမနာရမတရားဖြစ်တဲ့နိဗ္ဗာန်ကိုရောက်အောင်ကြည်ကြံကြဖို့ပွားများအားထုတ်နိုင်ကြပါစေနိဗ္ဗာန်ကိုရောက်အောင်ကြည်ကြံကြဖို့ပွားများအားထုတ်တဲ့သစ္စာလေးပါးမြတ်တဲ့ကိုပန်းချမ်းထင်သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမြတ်မောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကောင်းသတည်းဘုဒ္ဓသာသနာစီရံတေတတုဘုဒ္ဓသာသနာစီရံတေတတုဘုဒ္ဓသာသနာစီရံတေတတုသာဓုကိုယ်ချမ်းစိတ်ချမ်းသာကြပါစေ